咪生下你怎么样？有什么问题的？妈咪，他不会在玩那把的哩，万一一旦激动了，他就搞乱鸡啊了不？阿姑妈咪十三年的时候，有心的个可能才十多而已。妈咪，他不会在玩那把的哩，他说，爸爸比，万一一旦激动了，他就说，公路变急了不？哎，他怎么路？妈的，他，妈咪那爹地呢？他妈总在吃东西不？他说，妈咪，一旦歇歇别了嘛，对他心不大哩。哎，妈咪疏导人啊，一旦歇歇别了嘛，一旦心里头的事情呢，对他心不美，是不？没对他心不来的。那罗，妈咪耶，就是他的学生有的不？怎么耶？喏，他妈咪耶蛮大的不？他罗那个那娃的妈咪有亲密他的，谁都不爱的。第四个嘛，大伯问你的，谁打理的不？喏，都罗咪都罗多多有妈咪罗皮，皮皮阿的对，阿里个对，那个那娃的不罗，谁都不爱亲密的罗呗。天嘛嘞，买嘞，妈咪不喏，对啊，哦，妈咪嘞，对比了没对下不？我说妈咪老给他，哎，他没事啊。人家侬那不得嘞，不会的嘞，伢以为受个话嘞，第四天稍微家里没搞吧，都罗也不懒得没的嘛嘞，伢以为妈咪受个不嘞，对，妈咪有的人家侬阿里比了，哦，谁都不要前面嘞，路边妈咪前面。学吵架打，不要吵架打啦，吵架个可以打啦，那么对嘞。哎嘛，不叫生意的事啦，不叫生意的事啦，不。我咋比如不，他们来挣钱，得这个比多啦不。妈咪，但是这边你话嘞，阿里不，哎，所以比多，这大部分来来的，抓啦啦，木抓啦抓嘛吧，喂，喏，打咯，打个，我爸爸比你阿来过出出差家里话。那个侬话你亲密他啦，是咯，工人有啦不？喏，哎，比。然后，妈咪，美利卡多阿龙啊，美利卡妈咪罗不他妈都小便宜不？喏，多阿嘞，好啊，爸妈比阿你比罗，那爸妈美利卡嘛多阿比罗，走路的，车塞比阿龙龙女的留下的，留的阿你比罗，不会留的卡家的妈咪罗配的，配到妈咪罗多阿嘞，哎呀妈咪啊，哎侬得超市就可能塞不？啊！土地啊，种多嘞！哎，土地啊，种家咯，都啊，得得来几年米，土地啊，种个都拉米小米嘞，都哎水，阿米有啦，奥斯卡斯不？阿妈的阿里不？米阿嘞，都米阿那个奥斯卡斯那叫来的不？哈哈哈！那是奥斯卡斯亚了不？奥斯卡斯亚了不？哈哈哈！然后，阿米阿母呢嘛？啥意思啊嘛？嘛，都啊，丢上来，丢上来，弄个不？输个别嘞，说妈咪哎，妈的呀，说不着哎，对啊，妈咪，我尼嘛，他妈咪，妈妈哩那个不离，说的啥干嘞嘛，妈咪也得变什么不？哎，侬说路比欧尼啦不嘞？咋了？阿公以为不？妈咪生下你怎么样？有什么问题的？阿公妈咪十三年的时候，有心的个可能才十多而已。哎，那妈咪没打住呢。你那嘞，有钱的妈哩呢？你那不妙了不？
ဘယ်ဘက်ကတင်းအင်းမြင့်နဲ့တမီးကြီးတို့သူကရုပ်ရှင်လည်းနည်းနည်းပါးပါးရိုက်လိုက်တယ်တီတီကိတ်ခိုင်းနဲ့ဒုတိယသမီးဒုတိယသမီးကခင်အင်းမြင့်နဲ့သူကတော့အငိမ့်စားပေါ့သူပြောက်ကြရဲ့လူစားတော့ထိုင်စားနေရပြီပေါ့သူကခင်အင်းမြင့်အာတတ္တရအင်းအင်းမြင့်နဲ့သူကအပြိုကြီးစထုထားကတော့ဇွေအင်းမြင့်ခေါ်မေသွိပေါ့ပြင်စမကလက်ရင်မြင့်ตัวตะเช็งนี่ว่าเล่นๆเนเน่ซู่เลยดิโหตรงอ่ะอโซยไอ้หนองจ๋าว่ะอะกูตัวมีดองย่านี่บีเออตูมีย่าတော့มามีอ่ะมีบ่ဟုတ်ล่ะมีย่าบีบ่ต่อเตยอ่ะบ่เลยดีไอ้แต่เดยวนตะชู่ซู่อโซยတော့มีย่าล่ะดิมามีอ่ะ80 80จอมมาย่าล่ะดิปู่มาก็มามีอ่ะตะมีนี่เนี่ยโหย่าๆปုံนี่ล่ะဟုတ်တယ်ဟုတ်တယ်ดาๆตะมีนี่ตลอดอายุซู่นี่แหละเฉยบ่အဲ့ဒါမိကောမမီးကလည်းအရန်လှတဲ့အချိန်နဲ့ပြင်နေရသူတို့ကတော့မနာလို့ပြင်ပါလေ။ဒါလည်းရင်လည်းရင်။ဒါမမီးနဲ့ဒက်ဒီမမီးဒုတိယအချိန်အမေရိကန်သွားပြီးဖြော်ပြေးသွားတော့လေ။အဲပြောဟောအဲ့မှာသွားပြီးအဲ့ခါမှတခုမှတချင်းစတော့အဲ့ဒါရင်းရဲ့ရဲ့အဲ့ဒါဒက်ဒီကတိတ်နေမကောင်း။အဲ့မှာသူကလည်းလာစေချင်တယ်ဆိုပြီးတော့လေခေါ်တာဒက်ဒီကိုခေါ်တာ။ဒက်ဒီကအဲ့ဒီမှာမပြောဘူးဆိုရင်3လလောက်နေပြီပြန်လာမမီးကတော့ကိုသမီးနဲ့နေရဆိုပြောတယ်ဟိုမှာတချင်လဲဆိုနေရတော့လေ6လလောက်နေတယ်ဗီဇာအကုန်ထည့်အောင်နေအဲ့ဒါအန်ကလာမီးတော့ပြောတယ်ဗီဇာအကုန်ကိုပြန်လာခဲ့တဲ့တော့အကြ over stay နဲ့မှာဟိုပြန်ထည့်နေလိမ့်မယ်ဆိုဆိုပြန်ဒါတော့ဒါအကယ်ဒမီစုစီတူဘွဲ့နဲ့အမတ်ကြီးဟုတ်တယ်ဟုတ်တယ်စီတူဘွဲ့နဲ့ဒါတမဆွဲပြီးရိုက်လိုက်တာလေဆွဲလိုက်ရတယ်မမီးဆူတောင်းတယ်လို့သူတို့တမီး9ယောက်လုံးကမမီးကိုဘွဲ့ရအောင်ပူဇော်ပေးတယ်။ဘွဲ့နဲ့ဒါပေမဲ့ဘွဲ့နဲ့တရားမှအလုံးမလုပ်ကြအောင်။အော်မလုပ်ဘူးဆိုတာတောင်မှပဲလက်လက်လေးအကြောင်းဆရာမှလုပ်တယ်လေ။ဒီဒီစီမှအကြောင်းဆရာမှလုပ်တယ်။တပြင်းတမီးတွေကတိတ်နေတော့။အော်အာလုပ်တယ်လုပ်တယ်။အေးရအေးဟောအေးအေးအေးရလည်းလုပ်တယ်အေးရဟိုအချိန်ပိုင်းဟိုကောလိပ်မှာပေါ့ဒီတော့ကတော့နေချောင်းဘာလည်းမသိဘူးခေါ်တယ်အဲ့ဒီဆရာမှလုပ်တယ်။နောက်နောက်အိမ်မှာကလေးတွေကိုလေကျူရှင်နေပါအပြားတာမဆွေလေမဆွေအဲ့ဒါဟိုမဆွေအမ်တရိတ်ကြကြီးဆိုးထုံးရိုက်တဲ့ကားလေမုံညအိမ်မဲ့ဖြူအဲ့ဒီဇာကမှာရိုက်တဲ့သူကအဲ့ဒီမှာဟိုဆရာဝန်မကြီးဆိုအဲ့ဆရာဝန်ကြီးပေါ့အဲသူရိုက်တော့ဆိုင်ရဆိုင်မှာသွားရိုက်တာလေဇက်ပုံချိတ်ဖို့ရဆိုင်ဆိုင်ရပြန်ပြီးလက်ဆောင်ပေးလိုက်တာဟုတ်ဒါမဆွေဝင်ပြီးတာဆိုတမ်းဝင်อ่าဟုတ်တယ်မဆွေမဆွေမန္တလေးမှာအဲ့တော့ဟိုလေရန်ခေစားရလေရွှေနင်းတီရွှေနင်းတီဆိုတာအမမြတော်တဆွေစစ်ဟုတ်ကြတာမဆွေမမြတ်လည်းဟုတ်ပါတယ်ဆွေစစ်ပါတယ်ဆွေဒါမမီတို့ခက်ကကြတော့မိတ်ကတွေပါတော့တိတ်မရှိဘူးဆိုတော့ဓာတ်ပုံကြီးဒဲမှာကြည့်ရလို့တော်တော်လာတယ်เนาะအဲ့ဒါကိုယ့်ဟာကိုယ်လဲရတာအခုလိုလာဖန်ဒီရှင်နေရမှာဖန်ဒီနေအဲ့ဒီလိုသာဖန်ဒီလိုက်မှာမျိုးဒိဋ္ဌတံလာတာပေါ့နော်ဟုတ်တယ်မလားအခုကတော့ကိုရှိတဲ့ပစ္စည်းလေးနဲ့ကိုဟာကိုလေးလှအောင်လုပ်ရတာလေနော်အဲ့တော့မမီးသမီးကအရှိရေးပဲလက်လောက်ကြည့်ရှိရအရှိရေးပဲအဲ့ဒါအဲ့ဒါကိုဟာကိုလုပ်ရတာပေါ့လုပ်တော့အဲ့ဒါသမီးကြီးကကျွတ်တာပေါ့သမီးရဲ့ဟိုတိုက်ရောင်ကလုပ်ရတာပေါ့ကိုဟာကိုလုပ်ရတာဒါမှမဟုတ်အခုခလဲတွေကကန်ကောင်းတယ်လို့မမီးပြောတာလေနော်ก็ถ่ายไล่อยู่มั้ยเนาะถ่ายมีอสาตาเนี่ยลาเปลี่ยนไปจ้ะมัมมี่รู้ว่าอวิสาย่อบ่าญาอกုံลงเปลี่ยนมาน่ะบ่ตะเมียทําไมซ่าราเนาะกูทําไมใหญ่เนี่ยกูซ่าอะกูมัมมี่รู้ไว้ท่าแฟชั่นเนี่ยอกูหลูเนี่ยเปลี่ยนเว้ยนี่ล่ะเซซุนะคานะนิด3นิดนะปัดหลอกสุรุยิง30หลอกสุเปลี่ยนแลล่ะมัมมี่โหโหโหตรงอ่ะมัมมี่แท้ๆมุนะกาใหญ่เนาะมัมมี่เนี่ยမမီးရဲ့အယ်ဘမ်ကိုကြည့်ကျင်နေတယ်ဆိုအေးဆိုပြတယ်တကြည့်အဲနဲ့မမီးရလဲတမီးတို့ဝတ်ထားတဲ့ဝတ်စားနဲ့နင်တို့ကငါဝတ်ထားတဲ့ဝတ်စားတို့ပြန်ချုပ်နေတာလို့ဟုတ်တယ်နော်တဲ့မမီးပါတို့ကဆိုအေးဒါကခေတ်ကွာတန်မြာဆိုတော့လဲတာပဲလို့မမီးဆိုအကုန်လုံးဆိုတော့ဝမ်းဆက်ဆိုကြည်သီးပါပါတယ်လေအခုကပါမှာမပါအခုပြန်ဖြစ်တယ်ဟုတ်တယ်အဘာလဲဓာတိမြည်ရိုက်တော့မမီးအဲ့ဒီကြည်သီးလေးတွေတတ်တော့အဲဝမှုရှိพ่อๆอ่ะพ่อเจดีย์นี่ดิอะหล่าไล่ตางาโหตรงอ่ะไงมินิมินิบัวตรงอ่ะลาอยู่เอาเหมือนแหละไอ้ปုံนี้หล่นเหมือนแหละ
တက်ခစ်ပြန်လဲလာတာသမီးလို့တော့ပြောလိုက်ရင်ဟိုတော့ကဟာတွေကိုပြန်ပြီးတော့သူတို့ဝစ်တဲ့အတွက်ကိုဂုံပြူတယ်ဒါပေမဲ့နောက်အနောက်နိုင်ငံကဟာတွေပြန်ပြီးတော့တုပ်ပြီးတော့လုတ်တဲ့ဟာကြောင့်မမီးကဂုံမြင်နော်အဆုံးချက်ဟမ်နောက်ပြီးတော့သမီးရဲ့ဖော်တယ်ဖော်တယ်ဆိုတော့သူများတဲ့ပို့ဖော်နိုင်တယ်ကိုပို့နာမယ်ကြီးလာနော်အဲ့လောက်လုတ်ဆရာမလို့ပါဘူးကိုပညာကိုပြားစေချင်ပါတယ်ဒီအဖော်တွေလှလို့ဖော်တာတော့ဟုတ်ပါတယ်လာလှမှာလာလှမှာလဲပေါ်ရဲမှာပေါ့မလှရင်ပဲပေါ်ရဲပါဟုတ်လားအဲဒါပေမဲ့ဟိုလွန်နေမကောင်းဘူးပေါ့เนาะဒါလေးတော့ဟိုပါပေါ့ဟိုပေါ့ထိမ့်ထိမ့်သိမ့်သိမ့်လေးနေတော့ဖြစ်စေချင်တာပေါ့ဒါမမီရုပ်ရှင်ဇဝင်တေးလေအများကြီးလေဆိုတာရှိတယ်လေဟုတ်တယ်ပေါ့အဲ့အဲ့ဒီအမှတ်တရလေးကိုငယ်လောက်ပြောဟိုတော့မမီတော့ကကိုစားဆိုပေးတာမရှိဘူးလေကိုကိုကိုစားကမှကိုတိုင်းကိုကကိုဆိုရတာရှိတယ်အဲ့တော့ဘာပဲပြောတမီးရှင်းရှင်းပြောရတယ်ဟိုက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 ြွားတာတော့မဟုတ်ဆွဲချုံဆွဲစုံရဖြစ်သွားတော့ပေါ့နော်ဆိုလဲဆိုတတ်တယ်နော်စမ်းမမြက်စောင်းလုံးတီးတတ်တာဟိုတော့စောင်းနေပါကြီးတီးတတ်တယ်မမီမမထားနဲ့ပါဆိုကိုတိုင်းတီးတယ်ဒိုင်းနဲ့တပွဲတော့ပေါ့ဒီဒီကဒီတလားမှာဒီတချင်းထလားနဲ့ရိုက်မယ်ဆိုရင်ဒါတော့မမီကမရမရှင်းဘူးအဲ့ဒါတင်နေအဲ့အဲ့ဒီမမထားတဲ့အပါမှာစောင်းပြီးတယ်မြရစားကမှမမဆန်နေရတည်တယ်မြေ300အခါဆိုရအဲ့ဆန်နေရတည်မမုံတာနဲ့ကိုကကိုတည်တာဒါနဲ့လူရင်းလေးပဲပေါ့ဒါအဲ့လူတွေကတိတ်ထင်ကြည့်တာပေါ့အထင်ကြည့်တော့မမျိုးနေတွေပဲသွားစောင်းလေးတည်ပြပါဆန်နေရတည်ပြန်ပြန်ရှင်းရှင်းပြနေရတာပေါ့ပြိတ္တိအချက်စနုံးနဲ့တာခေါ်ကြတာပေါ့ဘေဘီမီမီခင်ဆိုပြီးတော့အဲ့လိုခေါ်တာကြတော့ဘယ်ကလန်းလောက်ဖြစ်သွားလဲဘာလို့အဲ့လိုမမျိုးတင်စားပြီးတော့ဒါခေါ်ဝင်ကြနော်ဘေဘီကမမီကငယ်နာမည်လေအဲ့မှာဘေဘီဘေဘီနဲ့ခေါ်နေတာအဲ့ဒါဘေမမီကျောင်းနာမည်ရီဒါတဲ့အရင်ရင်းနေတဲ့လူတွေကတော့ဘေဘီပဲခေါ်တာပဲမမမြင်တို့အန်တီမြင်တို့ဆိုတိတ်မခေါ်အခုတော့အဖွားဖြစ်တယ်လေအဖွားမြင်ပေါ့အခုလို့ပေါ့တမီးတို့မြန်မာဟာမြန်မာ celebrity ကနေပြီးတော့လာပြီးတော့နော်တကူးတကမမီးကိုလာရိုက်ပေးတယ်တတိတရရိုက်ပေးတယ်မမီးကလည်းမမီးပြောနေတာလေးတွေကိုအခုလို့လွတ်လွတ်လပ်ပြောရတာအယံဝန်တာတယ်နောက်ပြီးတော့စိတ်လည်းပြိုတယ်နော်စိတ်ပြိုကုန်ဘူးပေါ့အဲပရိသတ်ကြီးကနေပြီးတော့မမီးကိုမြေတားလေးထားပြီးတော့အားပေးကြပါဦးလို့ပြောနေပါတယ်လို့ရည်စစ်တင်ပါတယ်အားလုံး